အားလုံးမင်္ဂလာပါခုကျွန်တော်ဗာထပ်ပြီးတော့ share rate ထပ်လုပ်ပေးခြင်းလဲဆိုတော့အဲကျွန်တော်တို့ကွန်ပျူတာကို socket key လေးတွေနဲ့အလွယ်တကူပို့ပြီးတော့အသုံးပြုလို့ရအောင်အဲကျွန်တော် socket key အနည်းချင်းလေးကိုပြန်ပြီး share လုပ်ပေးခြင်းပါတယ်โอเคอารมณ์เหมือนกันครับเราก็ปฐมาสงบาหลบยามเลยสรแล้วเราก็โรงงานลงในเฉยนี้มาไฟเนี่ยอ้ายพ่นตาเลยเราก็ซอฟต์แวร์ดิพ่นตาเลยคูลเลอร์ดิพ่นตาเลยอ้ายพ่นตาได้คําว่าเราก็อุบมาป่ะเนาะเราดิสปีซีเนี่ยตั้วตาเลยเราดิตะไฟก็พ่นไล่เลยเรามินิไมซ์ชะตาได้ไม่รู้ได้อูเราดิตะไฟก็พ่นตาได้มินิไมซ์ชะตาได้ไม่รู้ได้อูป่ะเนาะเราก็พี่รอซอฟต์แวร์ပေါ်လာလေးဖွင့်ထားတယ်မလို့သေးဘူးနောက်ထပ်တစ်ပိုင်းဖွင့်ထားတယ်တော့မလို့သေးဘူးမီနီမိုက်ချထားတယ်နောက်ထပ်တစ်ပိုင်းဖွင့်ထားတယ်မလို့သေးဘူးမီနီမိုက်ချတယ်ဟုတ်ပြီကျွန်တော်တို့အဲ့ဒီအချိန်မှာကျွန်တော်တို့အနေနဲ့ဖွင့်ထားတဲ့ဖိုင်တွေအနေနဲ့များသွားပြီ10ပိုင်လေးဖြစ်မှာ9ပိုင်လေးဖြစ်မှာ5ပိုင်လေးဖြစ်မှာမျိုးမျိုးပေါ့နော်အဲ့ဒါကိုကျွန်တော်တို့ကတစ်ခုလိုချင်မြန်အဲ့တစ်ခုကိုသွားပြန်နောက်တစ်ခုလိုချင်မြန်ကျွန်တော်တို့ကဒီလိုမောင်လေးနဲ့ထောက်ထောက်ပြီးသွားတာမျိုးတွေသွားတဲ့အခါမှာကျွန်တော်တို့ကမောက်ကိုရွှေ့ရတာကြံ့ကြတယ်ဒီလိုရွှေ့ရတယ်လည်းကြံ့ကြတယ်အဲ့တော့ကျွန်တော်တို့အဲ့ဒါကိုကီးဘုတ်ကရှော့ကက်ကြီးနဲ့သွားမယ်ဒီဟာလေးနဲ့သွားလို့တော့ရတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့ကအဲ့ဒါကိုမသုံးမနဲ့ကီးဘုတ်ကရှော့ကက်ကြီးနဲ့သွားမယ်ဘယ်လိုသွားမလဲဆိုတော့ကီးဘုတ်က order ကိုဖိထားမယ် tab key ကိုနှိပ်မယ်ကျွန်တော်တို့ဖွင့်ထားတဲ့ဖိုင်ဒီမှာကျွန်တော်သွားရင်လည်း general သွားမလား ANA folder သွားမလား CC band ကိုသွားမလား new folder သွားမလား viber software ကိုသွားမလားကျွန်တော်တို့သွားကျင်တဲ့နေရာကိုရောက်တယ်ဥပမာ general ကိုသွားကျင်တယ်ဆိုကြပါစို့ကျွန်တော်တို့က general ကိုဖွင့်တော့မယ်ဆိုရင်အဲ့မှာ4000အဖြူခွက်လေးနဲ့ပြနေကျွန်တော်တို့က order ဖိထားတာလေးကိုလွတ်ပေးလိုက်တာနဲ့ကျွန်တော်တို့အိုက်ပူတာကိုရောက်ပြီနောက်တစ်ခုကျွန်တော် ANA ကိုသွားကျင်တာလားကျွန်တော်အဲ့ဒါသူလွတ်သွားလိုက်ရပြီကျွန်တော်တို့ပိတ်ထားလို့လည်းတချို့တစ်ခါလေးအဆင်မပြေဘူးဖွင့်တာမှလည်းအဆင်ပြေမယ်ဟူဖိုင်ကိုကြည့်လိုက်ဒီဖိုင်ကိုကြည့်လိုက်လုံးနေတဲ့အခါမှာဒီ socket key ကတကယ်ကိုအသုံးတည်တယ် socket key ဖြစ်တယ်ကျွန်တော်တို့ကဒါကိုယုံကြည်မှုလဲတိုးစေတယ်လုပ်ငန်းကိုလည်းပုံမမြန်ဆန်စေတယ်ဆော့ကက်ကြီးတခုဖြစ်ပါတယ်ဟော်တာရဲ့တက်ပြဲနှိပ်လိုက်တာနဲ့ကျွန်တော်တို့ကကိုရောက်ကျင်တဲ့ပူရရောက်ရင်လွတ်ပေးလိုက်မယ်ဟုတ်ပြီကျွန်တော်တို့ကအဲ့လိုတွေဖိုင်တွေအများကြီးဖွင့်ထားတယ်ဖွင့်ထားပြီးရင်ကျွန်တော်တို့က desktop ကိုသွားကျင်တယ် desktop ကိုသွားကျင်တဲ့အခါမှာကျွန်တော်တို့က minimize တွေချနေရတယ်ဥပမာ၄ဘိုင်ဖွင့်ထားတယ်၄ဘိုင်လုံးကို minimize ချနေရတယ်၅ဘိုင်ဖွင့်ထားရင်၅ဘိုင်လုံးကို minimize ချနေရတယ်စင်မပြေဘူးကျွန်တော်တို့ကအဲ့တော့ဘာလုပ်မလဲဆိုတော့ကျွန်တော်တို့အကုန်လုံးကိုဖွင့်ထားမယ်ဆိုကြပါစို့ကျွန်တော်က socket key တစ်ခုထဲနဲ့ desktop တန်းရအောင်လို့မှဖြစ်ပါတယ်အဲ့တော့ keyboard က window ကိုဖိထားမယ် D ကိုနှိပ်မယ်ဒါဆိုရင်ကျွန်တော်တို့က desktop ကိုတန်းမြင်ရပါပြီအဲ့ဒါတော့ခုနက socket key ကိုပြန်ပြီးတော့ကျွန်တော်တို့တွဲသုံးမယ် order tab ကျွန်တော်တို့ဘယ်ဖိုင်ကိုပြန်သွားခြင်းလဲဟုတ်ပြီကျွန်တော်တို့ minimize ချမှာလားဒါကဖိုင်ရမဟုတ်ဘူးเนาะ software ဆိုရင်လည်း window D ဘာကိုဖွင့်ထားတာမှန်တယ်များနေ window D ကိုနှိပ်လိုက်တာ ਨੇ ကျွန်တော်တို့က minimize ဖြစ်သွားပါမယ်နောက်တစ်ခုကဘာပြောမလဲဆိုတော့ကျွန်တော်တို့ကဒါလေးတွေကိုကျွန်တော်တို့ကကြက်ချီခဲနဲ့ပိတ်ရမယ်ပိတ်ကြမှာမပိတ်ချင်တော့ဘူးမောက်ကိုမကင်ရင်တော့ဘူးအဲဒါဆိုကျွန်တော်တို့က socket key သုံးတော့မယ်ဖိုတာဒုမို့ဖိုင်ဒုမို့ software မြည်သည့်အရာမှဆိုကျွန်တော်တို့ကပိတ်တဲ့ဟာက border ရဲ့ဟို keyboard ရဲ့အပေါ်ဆုံးနှမ်းက F4 ရဲ့နှိပ်လိုက်ရင်ကျွန်တော်တို့ကပိတ်သွားမယ်order ရဲ့ app ရဲ့နှိပ်လိုက်ရင်ပိတ်သွားမယ်အခုကျွန်တော်ဒီမှာနှစ်ဖိုင်ပဲကျန်တော့တယ် order ရဲ့ app ရဲ့နှိပ်လိုက်မယ် order ရဲ့ app ရဲ့နှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ရဲ့ဒီမှာရှိတဲ့ဖိုင်တွေအကုန်ပိတ်သွားပြီဟုတ်ပြီအဲ့ဒါဆိုရင်ပိတ်တာမှန်တယ်များ order app ဆိုမှတော့ကျွန်တော်တို့ကသိကြပါပြီ shutdown လုပ်မယ်ဆိုရင်လည်းကျွန်တော်တို့ကမောက်ကိုမကင်တော့ဘူး keyboard ကနေ order ရဲ့ app ရဲ့ကိုနှိပ်လိုက်တာနဲ့ကျွန်တော်တို့ကဒီမှာ shutdown ပြပေးပါမယ်နော်ခဏလေးကျွန်တော် keyboard ကကြောင်းနေလို့ပါဒါဆိုရင်ကျွန်တော်တို့ဒီဘောင်လေးတက်လာမယ်အဲ့ဒါပေါ်မှာကျွန်တော်တို့ရဲ့ keyboard က down arrow up arrow လေးနဲ့ကျွန်တော်တို့က shutdown လုပ်မှလား restart ချမှလားဆိုတာလေးကိုရွေးပြီးတော့ enter ခောက်ပြီးလိုက်တာနဲ့ကျွန်တော်တို့ဖြစ်ခြင်းနဲ့ shutdown ဆို shutdown reset ဆို reset ကြာတော့မှာဖြစ်ပါတယ်ဒီလောက်ဆိုရင်နည်းနည်းလောက်တော့လုပ်ငန်းအတွက်သုံးမဟုတ်မိမိရဲ့အဲနေ့စဉ်အသုံးပြုမှုတွေနဲ့ကွန်ပျူတာအသုံးပြုနေရတဲ့အခြေအနေတွေမှာအနည်းငယ်တော့အသုံးတည့်မယ်လို့ကျွန်တော်ယုံကြည်ပါတယ်ကျွန်တော်နောက်ဗီဒီယိုမှာဆက်တွေ့ပါမယ်ကျွန်တော်ရဲ့ page လေးကိုလည်း like and follow လေးလုပ်ပြီးတော့ share လေးလုပ်ပေးပါအောင်အားလုံးကိုကျေးဇူးတင်ပါတယ်